Okay, hello, my Minglaba. Dinero, sushi below low le, so that will la piroma, lopia machepare, the United States machine, a muri thing a genio, the channing a machine, a muri thing a genio, you might be machine, a muri thing a genio, no sushi go, low sachin as way, low young low, Tomaho sushi below low le, so tea on low, butuda in it. ပြန်လဲပြီးတော့မှမျှဝေပေးမှဖြစ်ပါတယ်ကျွန်တော်ကတော့2004ကတည်းက US ကိုရောက်ခဲ့တယ်2004 November မှာစပြီးတော့မှ sushi လောကထဲဝင်တယ်တောက်လျှောက်ပဲလှုပ်လာတယ်အခု2024ရောက်လာပြီ November လဆိုရင်အနှစ်20ပြည်တော်မှာဖြစ်ပါတယ်အဲ့တော့ကြောင့်ကိုလှုပ်တက်တဲ့အရာလေးကိုပြန်လဲပြီးတော့မှဒီကတကယ်ချင်းမိတ်ဆွေတွေကိုပြန်လဲပြီးတော့မှ share လုပ်ခြင်းဖြစ်ပါတယ်sushi လုပ်ဖို့ရန်အတွက်လိုအပ်တဲ့ပစ္စည်းတွေကတော့တခွားသီးရယ်ထောပတ်သီးရယ်ပြီးတော့မှဒီကနန်းပေါ့နော်ကနန်းအတု crab stick ဒါမှမဟုတ်ရင်ကနန်းအတု crab salad သုံးလို့ရတယ်ဘယ်ဟာကိုပဲသုံး sushi ထဲမှာကတော့ဘယ်ဟာကိုပဲထည့်လိုက်ကိုကြိုက်တဲ့အသားကိုထည့်လိုက်အဆင်ပြေတယ်ဘာဖြစ်လဲဆိုတော့ကိုကြိုက်တဲ့အသားကိုထည့်လိုက်တဲ့အခါမှာကိုရဲ့ပုံစံအတိုင်းပေါ့နော်ကိုကြိုက်တဲ့အတိုင်းထွက်လာတာပေါ့နော်တကယ်ဆိုရင်လူတွေတော်တော်များများသိကြတာဆူရှီဆိုရင်ငါးစိမ်းလို့သိထားကြတယ်ဆူရှီကငါးစိမ်းမဟုတ်ပါဘူးတကယ်ဆိုရင်ဆူရှီဆိုတဲ့အဓိပ္ပာယ်က vinegar and rice ဖြစ်တယ်အဲ့အတွက်ကြောင့်sushi စားတဲ့အခါမှာ vegetable sushi ရှိတယ် vegetarian sushi ပေါ့နော်ပြီးတော့မှ fully cooked sushi ရှိတယ်ပြီးတော့မှ raw fish sushi ရှိတယ်ပေါ့နော်ငါးစိမ်းကြီးပဲစားမယ်ဆိုရင်သူက sushi လို့မခေါ်တော့ဘူး sashimi လို့ခေါ်တယ်ပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့ sushi စားမယ်ဆိုရင်wasabi လေးလဲလိုမယ် wasabi ကတော့အဆက်ဒါပေမဲ့ငရုတ်သီးလိုမျိုးဆက်တာမဟုတ်ဘူးသူကသူကပါဇက်ထည့်လိုက်တဲ့ခါမှာအများကြီးထည့်လိုက်တဲ့ခါမှာပူပြီးတော့မှနှာခေါင်းထဲကနေအပူပြန်ထွက်လာတော့ဗောနော်ဒါကျွန်တော်တို့အရန်ကြိုက်တယ်ငါးစိမ်းနဲ့စားလို့အရန်ကောင်းတယ်ပြီးတော့မှ ginger လေးလည်းလိုမှာဗောနော် ginger စားခြင်းအပြင်ကျွန်တော်တို့ဒီငါးစိမ်းတွေစီစိမ့်တွေအားကောင်မှာကတ်နေတဲ့ဟာတွေအားလုံးဒီ ginger က clear လောက်သွားမှာဗောနော် sesame seed လည်းလိုမှာဗောနော် sesame seed ပြီးတော့မှထမင်းတော့ကြက်ပြီး sushi ထမင်းတော့ကြက်ပြီး sushi ထမင်းကြက်ပြီးရင်ထမင်းကိုဒီ vinegar နဲ့နေရမှာဖြစ်ပါတယ် vinegar ကတော့ဒီမှာ seasoning vinegar ရှိတယ် seasoning vinegar မရဘူးဆိုရင်ဒီလိုမျိုး rice vinegar ရှိတယ် rice vinegar ပဲရတယ်ဆိုလည်းကိစ္စမရှိဘူးအဆင်ပြေတယ်။ဘာဖြစ်ဆိုတော့တကြားနဲ့ဆားနဲ့ရောလိုက်ရုံပဲ။သူကတကြားနဲ့ဆားနဲ့နည်းနည်းလေးရောလိုက်တာနဲ့အရသာကထွက်လာမှာဖြစ်တယ်။အဲအတွက်ကြောင့်seasoning vinegar မရလဲ regular rice vinegar ရရင်အဆင်ပြေတယ်။ဒီ US မှာရှိတဲ့တကယ်ချင်းမိတ်ဆွေတို့ပေါ့နော်။ sushi ကတော့ calorie လည်းအရန်နည်းတယ်ပြီးတော့မှ seafood ဆိုရင်ကျမကြီးတော့လည်းအရန်ကောင်းတယ်အဲ့အတွက်ကြောင့် sushi ကအရန်ဈေးကြီးတယ်ဒီလိုမှဆိုရင် seaweed လည်းလိုတယ် seaweed ကအဓိကဖြစ်တယ် seaweed ပေါ်မှာထမင်းကိုခင်းရတာဖြစ်တယ်အဲ့အတွက်ကြောင့် seaweed မရှိလို့လည်းမရပါဘူး seaweed လည်းရှိရမှာပဲဒီ sushi လုပ်တဲ့အခါမှာကျွန်တော်တို့ဒီ vinyl gloves တွေတုံးလည်းရတယ်ပေါ့နော်ဒါပေမဲ့ဒီကောင်တွေကထမင်းနဲ့တအားကတ်တယ်ထမင်းနဲ့တအားကတ်တဲ့အခါကျတော့စီလေးတုပ်ပြီးမှလိတ်တာဟိုကောင်းတယ်ဒါပေမဲ့အခုလောလောဆယ်ကျွန်တော်ဒီတခွားသီးနဲ့ထောက်ပသီးခွဲပြမှာမဟုတ်လို့ဒီ vinyl glass ကိုပဲသုံးမှာပေါ့နော်ဟိုလိတ်တဲ့ခါကျရင်တော့ကျွန်တော်ဒီ plastic glass တွေပဲသုံးမှာပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့တခွားသီးကိုကျွန်တော်တို့ဆက်ချက်လိုက်အောင်တခွားသီးကိုအခုခွာမှာဖြစ်ပါတယ်တခွားသီးကိုကျွန်တော်ခုခွာမှာပေါ့နော်တခွားသီးရဲ့ခွာမှာပြုတ်ခွာတယ်ဆိုတော့တခွားသီးရဲ့ခွာဆူရှီထဲမှာကျွန်တော်ထည့်လို့ရှိရင်စားတာနည်းနည်းမာတာတော့ကြီးဖြစ်တယ်နော်အဲ့ဒီခုံကနည်းမာတာတော့လေးဖြစ်တယ်အဲ့ဒါကြောင့်ဘာလို့ဒီခုံပါလို့ဖြစ်ပါတယ် cucumber ဖြတ်မယ်ဆိုရင်ကျွန်တော် cucumber ကိုနှစ်ပိုင်းပိုင်းလိုက်မယ်နှစ်ပိုင်းပိုင်းပြီးရင်ချမ်းခွဲမယ်ပြီးတော့မှစိတ်ခွဲမယ်အဲ့ဒီစိတ်မှာဒီရှိတဲ့အဆီကို
လှီးထုတ်လိုက်မယ်စိတ်ဆေးလိုက်မယ်စီကိုလှီးထုတ်လိုက်မယ်လှီးထုတ်ပြီးတော့မှနောက်ထပ်ဒီတစ်စိမ့်မှာထပ်ပြီးတော့မှစိတ်မယ်ပေါ့နော်ဆိုတော့တစ်စိတ်ကို၄စိတ်ရမှာပေါ့စိတ်လိုက်မယ်အရင်ကြီးစရာလည်းမလိုသလိုအရင်သေးစရာလည်းမလိုဘူးပေါ့နော်အရင်ကြီးကြိုက်တယ်ဆိုရင်လည်းအရင်ကြီးဖြတ်ရတယ်ကိစ္စမရှိဘူးဘာမှမဖြစ်ဘူးဒါကိုစားဖို့အတွက်ကိုလုပ်တာနော်ဘာမှမဖြစ်ဘူးโอเคvinegar နဲ့ရောလိုက်ပြီးရောပြီးတော့မှတေချာသမအောင်ကျွန်တော်တို့ကမှုေပေးရမှာဖြစ်ပါတယ်ပြီးတော့မှ10မိနစ်2မိနစ်လောက်မှုေသမပြီးဆိုရင်10မိနစ်2မိနစ်လောက်ထားပြီးတော့မှပြန်ပြီးတော့မှတစ်ချက်လောက်ပြန်ဖွာပြီးတော့မှမှုေပေးပေါ့နော်အဲဒါဆိုရင်ဂိုင်းလို့လည်းကောင်းမယ်ဆူရှီလိုက်တဲ့အခါမှာသမင်းတွေကကက်စီတော့မနေဘဲနဲ့နည်းနည်းလေးပွားပွားလေးနဲ့ဖြန့်ချတာအရင်လွယ်ကူမှာဖြစ်ပါတယ်เนาะ Okay California roll US မှာနာမည်အကြီးဆုံးဖြစ်တဲ့ California roll ဆူရှီမစားဘူးတဲ့လူတွေအရင်ဆုံးစမ်းကြည့်တဲ့ဆူရှီကတော့ California roll ဖြစ်တယ် California roll ကိုကျွန်တော်တို့စမ်းပြီးတော့မှလုပ်ပြမှာဖြစ်ပါတယ် California လုပ်မယ်ဆိုရင်တော့ကျွန်တော်တို့ဒီ bamboo mat လေးလုပ်မှာပေါ့နော်ဒီ bamboo mat လေးလုပ်မယ်ဒီ bamboo mat တွေကအခုတော့ဒီပုံမှာကျွန်တော်တို့ဖြန့်ပြီးတော့မှလိမ့်မှာဖြစ်ပါတယ် California roll လုပ်ဖို့ရန်အတွက်ကျွန်တော်တို့လိုအပ်မယ့်ပစ္စည်းတွေကတော့ seaweed ရယ် avocado ရယ် cucumber ရယ်နှမ်းရယ်အဲ့ဒါလိုအပ်မှာဖြစ်ပါတယ်โอเคရှင်းလိုက်ကိုကျွန်တော်တို့ဒီ plastic wrap နဲ့ wrap လေးရတယ် plastic နဲ့မ wrap ပြီးတော့သုံးပြီးတာနဲ့ပြန်ဆေးလို့လည်းရပါတယ်โอเคဆူရှီသမင်းကိုယူတဲ့အခါမှာသမင်းအထူကြီးလဲမကောင်းဘူးအရန်ပါရင်လည်းမကောင်းဘဲရမစို့နဲ့မြတ်တလေးကကောင်းတယ်မနော်ဒီဟာဆိုရင်tennis ball size ပေါ့နော်အဲ့ဒါလေးကိုကျွန်တော်သမင်းကိုယူပြီးတော့မှဒီ seaweed ပေါ်မှာဖြန်းချလိုက်မှာဖြစ်ပါတယ် seaweed ပေါ်မှာဖြန်းချလိုက်ခြင်းအပြင်ဒီအရန်ကြီးညှက်စရာမလိုပေါ့နော်ဖြည်းဖြည်းလေးပဲဖြန်းချလိုက်ပြီးတော့မှဒီ seaweed ပေါ်မှာအားလုံးအုပ်တော့အောင်ဖြန်းချပြီးတော့မှတစ်ဖက်ကိုကျွန်တော်လှန်လိုက်မှာဖြစ်ပါတယ်အဲ့ဒီကိုမလှန်ခင်မှာနှမ်းလေးနည်းနည်းဖြူပါမယ်နှမ်းလေးနည်းနည်းဖြူမယ်ကြိုက်တဲ့protein ကြိုက်တဲ့ကလီစာပေါ့နော်အထက်ရဟာလေးကြိုက်တာထည့်လို့ရတယ်ဟဲ့ကျွန်တော်တို့ဒီလှန်တဲ့အခါမှာလည်းဒီရင်းလိပ်ပေါ့နော်ရင်းလိပ်ကိုဒီမှာတစ်လက်မလောက်ခြံထားခြင်းအပြင်ကျွန်တော်တို့လိပ်တဲ့အခါမှာအဲ့ဒီပို့ပြီးတော့မှလွယ်ကူဒါကိုတွေ့ရမှာဖြစ်ပါတယ်ဒီခါမှာတော့ crab salad ကိုသုံးမှာဖြစ်ပါတယ် crab salad ကိုအလိုလေးဖြန်းလိုက် crab salad ကိုအလိုလေးဖြန်းလိုက်ပြီးတော့မှတခွားစီပြီးတော့မှထောက်ပတိရင်လိမ့်လိုက်တစ်ချက်အုပ်လိုက်ပြီးရင်နောက်တစ်ချက်ထပ်အုပ်ပါနော်ဒီလိုလေးကန်ပြီးတော့မှနောက်တစ်ချက်လေးထပ်အုပ်လိုက်အဲ့ဒါဆိုရင်ပြီးသွားပြီဒါဆိုရင်ဆူရှီလေးတစ်လေးရသွားပြီပိတ်သွားပြီပေါ့နော်ပိတ်သွားပြီခဏလေးတိုင်းပြီးပြမယ်ဆူရှီလေးတဲ့ခါမှာကြာကြည့်ပြမယ်နော်ဆူရှီလေးတဲ့ခါမှာဓာတ်ကိုလိုယူဖိချတော့တာမဟုတ်ဘဲနဲ့ဓာတ်ကိုရှစ်တုံးနောက်ဆုပ်လေးဆွဲမယ်အဲ့လိုတစ်ချက်နှစ်ချက်အဲ့လိုဆွဲမယ် size ကိုတော့ကိုကြိုက်တဲ့ size ကိုဖြည့်ယူလို့ရတယ်ပေါ့နော်အကြီးကြိုက်ရင်တော့ခက်ကြီးလေးလီသေးသေးကြိုက်ရင်တော့ခက်သေးသေးလေးလီပေါ့နော်ဒါကတော့ကိုပုံမှာမူတည်တယ်ဒီပြီး California roll
California roll ဒါက spicy California roll sushi စားဖို့ရန်အတွက်လုပ်ပြီးပြီဆိုတော့စားဖို့ပဲရှိတော့တယ်ရစားရှင်နေပြီ soy sauce နဲ့စားမယ် soy sauce မှာဒီ kikomin soy sauce ကတော်တော်ကောင်းတယ်နော်ခဏတော့ခွက်ထဲမှာထည့်ထားတယ်mayonnaise sauce ဟုတ်နော်ထည့်ရမယ်sushi စားဖို့အတွက် wasabi လေးထည့် wasabi ပေါ်မှာ soy sauce လေးနည်းနည်းလောင်းထည့်လိုက်ပြီးတော့မှပတ်သက်ထဲကိုထည့်ပြီးစားလိုက်ကောင်းအရာတော့ no very good ကျွန်တော် spicy mayo ဆိုရင်ကြိုက်တယ်ည spicy mayo တက်တယ်မယ်spicy mayo နဲ့wasabi မပါရင် sushi ကကျွန်တော်စားမှာwasabi ပါမှာwasabi နဲ့ soy sauce နဲ့ကျွန်တော်တို့ကတုံးနဲ့ပြီးသွားတုံးပြီးသွားတဲ့ကြောင့်နှစ်တုံးဆင့်စားနော်ကျွန်တော်လေးရနေပြီးသွားနှစ်တုံးပါပဲဟုတ်ကဲ့ဟုတ်တော့ဟာကျင်းတယ်ဗျာရှေ့ပါsushi အိမ်မှာလုပ်စားကြည့်ရမ်းကောင်းတယ်ဆိုင်မှာဝယ်စားရတယ်ကောင်းတယ် restaurant မှာဝယ်စားရတယ်ကောင်းတယ် restaurant မှာတခါလေးကျွန်တော်သွားစားရခါမှာသူတို့vinegar ဆက်ထားတာမတော်တဲ့အတွက်ကြောင့်စားလို့မကောင်းဘူးတချို့ဆိုင်တွေကအဲဒါကြောင့်ကိုယ့်လှူစားအကောင်းဆုံးပဲကိုကြိုက်တဲ့ပုံစံကိုကြိုက်တဲ့အသားတဲ့ကိုကြိုက်တဲ့ sauce တဲ့အကောင်းဆုံးပဲတကယ်ချင်းတွေကိုလည်းခေါ်ပြီးတော့မှsushi လှူစားတကယ်ချင်းအိမ်မှာလှူစားအရန်ကောင်းတဲ့ sushi အရန်စားလို့ကောင်းတဲ့ထဲမှာပါတယ်နောက်ဗီဒီယိုတွေမှာလည်းsushi တခြား sushi ဘယ်လိုလုပ်လဲဆိုတာကိုပြပြီးမှဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်မှာဖြစ်ပါတယ် like and share and subscribe လုပ်ခြင်းပေးခြင်းအပြင်ကူညီကြပါလို့comment လေးလည်းရေးပေးကြပါဘယ်လိုလုပ်ရင်ပိုကောင်းလဲဘယ်လိုအပြင်ဆင်မျိုးဆိုရင်ပိုကောင်းလဲဒါကျွန်တော်ပထမဆုံးဗီဒီယိုဖြစ်တဲ့အတွက်ကြောင့်comment လေးမှာလည်းအကြံပြုလို့ရပါတယ်အကြံပေးလို့ရပါတယ်ပြီးတော့မှနောက်လာမယ့်ဗီဒီယိုတွေမှာလည်းဘယ်လိုဗီဒီယိုမျိုးကိုမိတ်ဆွေကြည့်ချင်လဲဆိုတာကို comment ပေးခြင်းအဖြစ်လည်းအသိပေးလို့ရပါတယ်